ကျွန်တော်ကတော့ရပိပနိုင်ငံနေပေါ်ရခါမှာတော့ရပိပမီဒီယာတွေနဲ့ခါလာကျွန်တော်ခုနကလည်းမကြမ်းကြတွေ့တယ်အခုပြည်တွင်းမီဒီယာတွေနဲ့လည်းကျွန်တော်ကမတွေ့ပြတာတော့လေးကျွန်တော်ကြားပါပြီအဲ့တော့ပြည်တွင်းမီဒီယာတွေနဲ့လည်းကျွန်တော်တို့အခုလိုပဲရင်းနှီးနှီးနဲ့တွေ့ဆုံဖို့တင်းနေဆိုပြီးတော့မှဒါကျွန်တော်တက်ဆိုင်ရာဝန်ကြီးတွေကိုဦးစိုးသိန်းတို့ဦးအောင်မင်းတို့နောက်သူတို့ကျွန်တော်ဒါ
ကျွန်တော်ဒီကနေ့ဒီကျွန်တော်ဒီပထမတပ်တန်းတစ်ခုပဲကျွန်တော်လုပ်မယ်။သို့သော်လည်းကျွန်တော်တို့တိုင်းပြည်ရဲ့အခြေအနေပြည်သူရဲ့ကျွန်တော်ကလို့ဆန္ဒအဲ့ဒါဒါတွေကျွန်တော်ဖြစ်လာလို့ရှိရင်တော့ကျွန်တော်တို့ဒါကိုစဉ်းစားရမယ်ဆိုပြီးတော့ဒီလိုပဲကျွန်တော်ဖြေခဲ့ပါတယ်။အခုလည်းကျွန်တော်ဒီအတိုင်းပဲဖြေရမှာဖြစ်ပါတယ်။